ဖရယ်ပြောင်စုပါတီကလာမယ့်2015ယူကပွဲမှာမျိုးသမီးတွေကိုနိုင်ငံရေးလုတ်ကိုင်းနိုင်စွမ်းပေါ်မှာမူတည်ပြီးတော့နေရာပေးမှုတွေပြုလုပ်သွားမယ်လို့ပြောပါတယ်ဒီသတင်းကိုတော့ဥအောင်သူကပေးပို့ထားပါတယ်ခင်ဗျာဖက်ဒရယ်ပြည်ထောင်စုပါတီရဲ့မိခင်ပါတီဖြစ်တဲ့ရှမ်းတိုင်းရင်းသားများဒီမိုကရက်တစ်ပါတီမှာအမျိုးသမီးအမတ်ဥယျပါဝင်မှုရောနည်းနေတဲ့အတွက်ကြောင့်ညီနောင်တိုင်းရင်းသားများဖက်ဒရေးရှင်း MBF ကဖွဲ့စည်းလိုက်တဲ့ဒီဖက်ဒရယ်ပြည်ထောင်စုပါတီကတော့အမျိုးသမီးကိုယ်စားလှယ်ဥယျအများဆုံးပါဝင်ခွင့်ရအောင်ဆောင်ရွက်သွားမယ်ဆိုတဲ့မူကိုချမှတ်ထားတာပါသူတို့ပါတီအနေနဲ့ရွေးကောက်ပွဲတစ်ခုမှာအမျိုးသမီးဥယျာဉ်ဘလောက်ရာခိုင်နှုန်းပါဝင်ရမယ်အမျိုးသားဥယျာဉ်ဘလောက်ရာခိုင်နှုန်းပါဝင်ရမယ်ဆိုတဲ့ကန့်သတ်မှုတွေကိုချမှတ်မထားဘဲသူတို့တွေရဲ့လောက်ကိုင်းနိုင်စွမ်းပေါ်မှာသာရွေးချယ်တာဖြစ်တယ်လို့သိရပါတယ်ဦးတို့ရဲ့မိခင်ပါတီအားလုံးကအမျိုးသားတွေကြီးတဲ့တက်လာတယ်လေတကယ်တမ်းရွေးချယ်တဲ့အခါအဲ့တော့နောက်အခုလာမယ့်2015ရွေးကောက်ပွဲများဖြစ်ခဲ့မယ်ဆိုလို့ရှိရင်ဦးတို့ရဲ့မိခင်ပါတီတွေအားလုံးကလည်းအမျိုးသမီးတွေအများကြီးတက်လာပါလိမ့်မယ်ဒါပေမဲ့အမျိုးသမီးတွေတောင်းဆိုတဲ့ဘလောက်ရခိုင်တော့ဆိုတော့ဥလို့ဒါပြောလို့မရအောင်လက်ရှိအချိန်မှာတော့ပါတီတဲကိုအမျိုးသမီးကိုယ်စားလှယ်လောင်းတွေအများဆုံးဝင်ရောက်လာအောင်စီယုံတာတွေရှိတဲ့အပြင်အဲ့ဒီလိုစီယုံတဲ့အခါမှာတချို့သောအမျိုးသမီးတွေကဥဆောင်နိုင်မှုမှာလိုက်ပါမဆောင်ရနိုင်တာတွေလည်းရှိတယ်လို့ပြောပါတယ်ဥလို့ပါတီ FUP တင်နေတော့ gender ခွဲတာမရှိဘူးအမျိုးသားအမျိုးသမီးခွဲတာမရှိဘူးတကယ်တမ်းပြည်သူအတွက်အလုပ်လုပ်နိုင်မယ်ပါတီအတွက်အလုပ်လုပ်နိုင်မယ်ဆိုရင်အမျိုးသမီးဖြစ်ဖြစ်ရတယ်အမျိုးသားဖြစ်ဖြစ်ရတယ်ဒါပေမဲ့ဥရောစောစောကမူရောရှိတာပေါ့နော်အမျိုးသမီးကိုအတက်နိုင်ဆုံး FUP ကနေဥရောဟိုဘောပနိုင်အောင်လုပ်ပေးမယ်ဆိုတော့မူကတော့ဥရော FUP မှာချထားတာရှိဖက်ဒရယ်ပြည်တော်စုပါတီအနေနဲ့ရွေးကောက်ပွဲကော်မရှင်က2014ကြားပြတ်ရွေးကောက်ပွဲလုပ်မယ်လို့ကြေညာတဲ့အချိန်တုန်းကဝင်ရောက်ရှင်ပြိုင်ဖို့အမျိုးသမီးကိုယ်စားလှယ်လောင်း50ရာခိုင်နှုန်းကျော်ကိုရွေးချယ်ခဲ့ပါတယ်ကျွန်တော်အောင်သူပါခင်ဗျာ